အားလုံးပဲမင်္ဂလာပါရှင်။ Pamis Scary Story ကနေပြီးတော့ကြိုဆိုလိုက်ပါတယ်။ဒီနေ့မှတက်ဆက်ပေးခြင်းနဲ့ဇလန်လေးရတော့စာရေးသူပီပီမန်တလေးရေးသားထားတဲ့ငှားထမိန်ပြန်ပေးဆွဲဇလန်လေးရောတက်ဆက်ပေးမှာဖြစ်ပါတယ်။အိမ်ရောက်တာနဲ့ထမင်းအုပ်တစ်လုံးတည်ပြီးတော့မသိန်းညို့ရေချိုးဖို့ရေကပ်ပြုံထွက်လာတယ်။သူ့လက်ထဲမှာရှော့ဖို့မဲ့အဝတ်ဟောင်းတစ်စုပါလာတယ်။နေကုံအောင်ပေးရတာမို့ညနေဆောင်တော့ညစီစီဖြစ်နေရတဲ့ရေချိုးရင်အဝတ်တွေမှာရှော့မဲဆိုပြီးတော့ရေတိုင်ကိုရောက်လာခဲ့တာရေတိုင်ကအိမ်နောက်ဖေးမှာပါလာတဲ့အဝတ်တွေကိုတတိုင်းတိုင်းနဲ့ရှော့ဖို့ပြီးတော့ကိုတင်မောင်လုပ်ပေးတဲ့ဝလုံးတန်းမှာလှမ်းလိုက်တယ်နေရဝင်စားပြုတ်နေပြီနေမပူပေမဲ့လေနဲ့တွေးချောက်မယ်ဆိုပြီးတော့အဝတ်တွေကြကြနနဖျက်လန်းနေလိုက်တယ်အဲ့ဒီအချိန်သူနောက်ကျောပေးထားတဲ့ရေတိုင်ကရေကြတန်ကြလိုက်ရတယ်။မသိန်းညိုလှည့်မကြည့်ပဲနဲ့သူ့ယောက်ျားကိုတင်မောင်အလုတ်ကပြန်လာတဲ့အချိန်နဲ့ကိုတင်မောင်ကြီးစားပြီလားခဏတော့စောင့်ရောကျုပ်ရေချိုးပြီးတော့ထမင်းအတူတူစားတာပေါ့။တင်မောင်ကလက်သမားအလုတ်ကပြန်လာရင်အခုလိုရေတိုင်မှာခြေရောက်လက်ထောက်ဆေးပြီးတော့မျက်နှာတစ်တက်တယ်ပြီးရင်တော့မသိန်းညိုခုခတ်ပြီးတဲ့ထမင်းကိုတန်းစားတတ်တယ်။ဒါကြောင့်မသိန်းညိုကသူ့ရေချိုးကခဏစောင့်မအောင်လို့လမ်းပြောတာ။မသိန်းညိုအဝတ်တွေလမ်းပြီးတော့ရေတိုင်ကိုပြန်လာတယ်။ကိုတင်မောင်မရှိတော့ဘူး။မသိန်းညိုစိတ်တယ်။တယောက်ကြားတဲမြင်မာလားလို့တွေးလိုက်မိတယ်။အဲ့ဒါနဲ့မသိန်းညိုကစင်အိုးရရီကိုခတ်ချိုးမယ်လို့သူခုနထားခဲ့တဲ့ရေဖလားကိုမတွေ့ရတော့ဘူး။ကိုတင်မောင်များရေဖလားယူသွားသလားဆိုပြီးတော့ကိုတင်မောင်တော်ရေဖလားယူသွားသေးလား။အိမ်ထဲကပြန်ဖြေတယ်မကြားရဘူး။မသိညိုကြိုးပေးထားတဲ့နောက်ကရှက်ရှက်ဆွဲအတန်ထွက်လာတယ်။အတန်တက်တက်ကြားလိုက်ရလို့လားမသိဘူး။မသိညိုမျက်လုံးကအနောက်ဘက်ခြံစည်းဥပဲရောက်သွားတယ်။အဲ့မှာတူရှာနဲ့ရေဖလားကိုတွေ့လိုက်တယ်။ဟင်?ရေဖလားဘယ်လိုလုပ်ပြီးရောအဲ့နေရာရောက်နေရလဲ။ရေဖလားကခြံစည်းဥနာမြေပေါ်မှာမှောက်ခုံလေးဇဝေဇဝါနဲ့မသိညိုရေဖလားကိုတွားယူလိုက်တယ်။မသိညိုရေဖလားကိုယူပြီးတော့ခက်မြန်မြန်ရေချိုးလိုက်တယ်။ရေချိုးနေရင်ကိုတင်မောင်များဖိတ်ဆာလာလို့ဒေါသထွက်ပြီးတော့ရေဖလားကိုလှုပ်ပစ်လိုက်တာလားလို့တွေးလိုက်မိတယ်။ရေချိုးပြီးတဲ့အခါမှာဟင်?ဒီဘော်တင်တာထမင်ဟာဖျောက်သွားပြန်တာလေ။ရေတိုင်ပေးကကြောက်ခဲတုံးပေါ်တင်ထားတဲ့ထမင်ဟာပျောက်နေပြန်တယ်။အဲ့မှာခုနလိုပဲရှက်ရှက်ဆိုတဲ့အတန်တက်တက်ထက်ကြရလို့လှဲ့ကြည့်လိုက်တယ်။ထမင်ကမြေပေါ်မှာအခောက်လိုက်လေ။ဒီတခါမသိညိုတော်တော်အောင်ဒေါသထွက်သွားတယ်။တယောက်ကသူ့ဟာသူဖိုက်စာလဲခူးစနဲ့မော့ဘယ်နဲ့သူ့ထမင်ကိုလွတ်ပြရလဲလို့ဒေါသထွက်သွားပြီးတော့ကိုတင်မရှင်တယောက်တဲ့အလုပ်လုပ်နေရတာမဟုတ်ဘူးနော်ကျုပ်လည်းတနေ့ကောင်အကြီးများတို့အိမ်မှာပဲရွေးလိုက်နေရတာတကယ်တမ်းမိမခူးပေးမဲ့ထမင်စားလို့ရတယ်ထင်နေလားမသိဘူးမသိညောကအဲ့လိုပြောပြီးတော့သူ့ထမင်ကိုတွားကောက်တယ်အိမ်ထဲကဘာမှခုံးတုပ်ပြန်တာမကြားရဘူးဒီထမင်ကဒီနေ့ညနေမှာအကြီးများသူ့ဒါလေးကညီးနေလိုက်မှာအေးယူသွားတော့ငါညို့အလကားပေးလိုက်တာနော်အကြီးမြတ်ကပေးစဘူးပေးလိုက်တာဆိုတော့မသိညို့လည်းဝမ်းတအားရယူပြီးတော့ညနေရေချိုးပြီးတခါ6ဝက်ပြစ်မယ်လို့အကြီးမြတ်အိမ်ကလေးကကျင်းလာခဲ့တာပေါ့အကြီးမြတ်အင်မတက်ကက်စီနေတာပတ်စံချမ်းသာတယ်ဒါကြောင့်အပေါင်ခန္ဓာငွေတိုးချီတာမျိုးတွေလည်းလုပ်တယ်လယ်ရီယာတွေလည်းတော်တော်များပိုင်တယ်မသိညို့ရေဆိုထမိန်ရောထမိန်တင်းနဲ့လဲလိုက်တယ်ထမိန်သားလေးကအေးအေးလေးဆိုတော့ဝေလို့အကောင်းသားဆိုပြီးတော့သဘောကျတယ်ထမိန်ကအဟောင်းမဟုတ်တယ်လို့အသက်ချွတ်ချွတ်လည်းမဟုတ်ဘူးဒါမဲ့တော်တော်လက်သေးတယ်ထမင်းလဲပြီးတော့မသိညောတောက်ပေးပေါက်ကနေပဲအိမ်ထဲဝင်လိုက်တယ်။ထမင်းအိုးကနေရာမပြတ်သေးတော့ကိုတင်မောင်ထမင်းမစားနဲ့တည်ဘူး။အဲ့ဒါနဲ့သူလက်တနကားလိမ့်မှုကြောက်ပြင်းရှိရာအင်းရှိကံကိုထွက်လာခဲ့တယ်။ဟင်?ဒီယောက်ျားဘယ်ထွက်သွားတာပါလဲ။အင်းရှိကံမှလည်းမရှိပါလား။တောင်းရင်လည်းပြောတော့တာမဟုတ်ဘူး။ပသိညောသူ့ယောက်ျားမကြည်မနဲ့ဖြစ်တဲ့ပြီးတော့မြည်တွန်တောက်တည်နေတယ်။တနကားတော့ကောင်းကောင်းမလုပ်နိုင်ဘူး။တော်တယ်လို့လဲမီထမင်းနဲ့လိုက်မဲ့အင်းကျူရွေးဝဲလိုက်တယ်။အင်းကျူဝင်ရင်နဲ့မသိညောကထမင်းတက်လေးနဲ့ငါထွေးယူလို့အိမ်သွားလဲတော့မှာ။အိုးသွားလို့ကလည်းမဖြစ်သေးပါဘူး။တော်နေကြကိုတင်မောင်ပြန်လာရင်ထမင်းခုခတ်ကျွေးရအောင်မှာ။ဒီယောက်ျားတတော်ရဲ့ဒီလိုနဲ့မသိမြွတ်ခင်ဗျာသူ့ယောက်ျားကိုတင်မောင်ကိုပြန်လာနုနုနဲ့စောင့်နေလိုက်တာ။မောင်သွားတဲ့အထင်ပဲဆိုကြပါစို့။မသိညို့လည်းဘိုက်ကလည်းစားယောက်ျားကမလာတော့ဒေါသထွက်တယ်နဲ့တူတယ်။သူ့ယောက်ျားပြန်ရောက်တဲ့ဒီစောင့်နေတော့ပဲ။တယောက်တည်းထမင်းတွေခုခတ်စားလိုက်တယ်။သူကတော့ကစုံရွက်ကြုံနဲ့ငပိရဲ့တခွားတည်းရဲ့နဲ့စားပေမဲ့သူ့ယောက်ျားအတွက်တော့ကျွာရဲဟင်းဆိုင်ရဝယ်လာတဲ့အမဲကြုံလေးတစ်တုံးနဲ့အစုပ်ကြုံလေးနှစ်တုံးချန်ပေးလိုက်တယ်။စားပြီးတော့ထမင်းဝါရောအုပ်ဆောင်နဲ့အုပ်ထားလိုက်တယ်။ပြီးတော့ဆေးစရာအုပ်ခွက်ပကံတွေဆေးပြီးတော့အင်းရှုထွက်လာခဲ့တယ်။ဒီညတော့ငါထွေးအိမ်သွားပြစ်မယ်မထင်တော့ဘူး။တေးကြတာကဘယ်အချိန်မှပြန်လာမလဲမသိဘူး။ယောက်ျားများလေဒုဗိုလ်ကောင်းဆန်တယ်။သူထင်ရသူထွက်နေတော့တာပဲ။မသိညုံမြည်တွန်တောက်တည်နေတော့မှပဲ။ချန်ဝါကိုတင်မောင်တရားကစိုက်တိုင်မိုက်တိုင်ရောက်ချလာတော့တယ်အဲ့မှာမသိညို့ပစာဟောင်းလာနဲ့အံ့ဩသွားတယ်
ကိုတိမ်မောင်ကတူတို့လှတို့ပါတယ်ဘေးလွယ်အိတ်ကိုလွယ်ရက်တာဝင်လာတာသူ့ပုံစံကအကူမှအလုတ်ကနေပြန်လာတဲ့ပုံရှင်ရှင်အကူမှအလုတ်ကပြန်လာတာလားအေးဟာဒီနေ့နောက်ကြတယ်အမိုးတို့အပေးမိုးနေရလို့အားလုံးနောက်ကြမှပြန်ရတာကဲငါ့မိမဘိုက်စားလားထမင်းကူတော့လေစားကြရအောင်ကိုတင်မောင်ကရိုးရိုးသားသားဖြေလိုက်တော့မသိညွန့်တကူလုံးစသိန်းတွေထခုံနေဟုတ်တယ်လေသူအဝတ်လန်းနေတော့ကရေတံကိုလာပြီးရေတွေတပြန်းပြန်းနဲ့စီးသွားတာဘာတူလဲပြီးတော့ရေဖလားတို့ထမင်းတို့လွတ်ပြစ်တာဟောဘာတူလဲသူကမြမြင်လဲမမြင်လားရပြန်တွေးကြည့်ရင်တဲထည့်ရင်မဖြစ်เสียကောင်းလဲချက်ချင်းမသိညွန့်ကကိုတင်မောင်ရှိရောက်တိုးကတ်သွားပြီးအိမ်ထဲကိုမရေတရေလှမ်းကြည့်လိုက်တယ်ပြီးတော့ကိုတင်မောင်ပြန်မရောက်ခင်ကသူတွေ့မြင်သမျှကိုခတိုးတိုးပြောလိုက်တယ်အဲ့တော့မှကိုတင်မောင်လည်းမျက်လုံးပြူသွားတယ်ပြီးတော့လွယ်အိတ်ထဲကလက်သမားတို့တူထုတ်ပြီးတော့လက်နဲ့အဖြစ်ခြင်ထားလိုက်မိရဲ့အိမ်ထဲမှာရှိနေမလားတိတ်ညွတ်မပြောတတ်ဘူးကိုတင်မောင်သူတို့စိတ်အထင်ကသူတို့ channel ကိုလူစိမ့်တစ်ခုရောက်နေလို့အောင်းမိန်နေရကိုတင်မောင်ကအရှိရဦးဆောင်ပြီးတော့အိမ်ထဲဝင်လိုက်တယ်လက်ထဲမှာတူတခြားရှင်ပြူလာရင်အသင်ခုခံမို့ပေါ့အိမ်ထဲမှာမီးအိမ်ထွန်းထားတော့ထင်တာမြင်တာရှိရဲ့ကိုတင်မောင်မျက်စိရှင်ရှင်နဲ့တေချာလိလာကြည့်ရဲ့ဘာမှတော့မတွေ့ပါဘူးအဲ့ဒါနဲ့သမီးကိုယူပြီးတော့အိမ်နောက်ဖေးရေတိုင်ဘက်ကိုထိုးကြည့်ပြန်တယ်အဲ့ဒီမှာလည်းဘာမှမတွေ့ရပြန်ဘူးကိုတင်မောင်သူ့မိမဘက်ကိုပြန်လှည့်ကြည့်တယ်တဘောကမင်းဥစ္စာဟုတ်ကောဟုတ်ရဲ့လားပေါ့အိုးကျမဘာကိစ္စရှင်လိန်ပြောရမှာလဲအတိတ်ပဲမရှိတော့အခုဘာမှမတွေ့ဘူးဆိုတော့ထွက်သွားပြီနေမှာပါကဲကွာငါလည်းစားလိုက်ပြီသမီးခုတော့ကိုတင်မောင်ကအဲ့လိုပြောတော့မသိညို့နည်းနည်းတော့အကြောက်ပေါ်သွားတယ်ကိုတင်မောင်နောက်ဖေးသွားပြီးတော့ခြေလက်မျက်နှာဆေးကြောနေတယ်။မသိညွန့်ကသူ့ယောက်ျားအတွက်ထမင်းခူတယ်။ကိုတင်မောင်အတွက်ထမင်းခူပြီးတော့မသိညွန့်ကစပွဲဝိုင်းရဲ့အုပ်ဆောင်လှန်လိုက်တဲ့အခါမှာအမလီကိုတင်မောင်ကြီးမသိညွန့်ရဲ့အလံတကြားအော်တန်ကြောင့်ကိုတင်မောင်အိမ်ထဲပြေးဝင်လာပြီးတော့ပါလဲ။ဘာဖြစ်တာလဲသိညွန့်လို့ပြီးတော့မသိညွန့်ကမျက်စိမျက်နှာပြက်ပြီးတော့ဟင်းပကံကိုလက်ညှိုးထုတ်ပြတယ်။ပကံနဲ့အမဲသားကြုံနဲ့အဆုတ်ကြုံတွေမရှိတော့ဘူးအခုနကပဲကျမတေချာပကံနဲ့ထည့်ပြီးတော့အုပ်ဆောင်အုပ်ထားတာကိုတင်မောင်ကမသိညွန့်မျက်နှာကိုတေချာကြည့်လိုက်တယ်သူအကဲခတ်ရတဲ့လောက်တော့မသိညွန့်ကလိန်ပြောနေတာမတွေ့ရဘူးအဲ့ဒါနဲ့ကြောင်မြောင်းဝင်စားလာမှမသိတာလို့ခပ်ပေါ်ပေါ်ပြောတယ်ကျမအုပ်ဆောင်နဲ့အုပ်ထားခဲ့တာလေကြောင်ဝင်စားရဆိုလဲအုပ်ဆောင်ကနေရာပြက်နေမှာပေါ့ဒါလည်းဟုတ်တာပဲတကူကဟင်းခိုးစားသွားတာများလားဒါတော့မဖြစ်နိုင်ခိုးကျင်ခိုးရင်တော့တခြားတန်မိုးရှိရခိုးသွားမှာပေါ့ကိုတင်မောင်တသားပြီပေါ်ကသူ့ကက်ဆက်ကိုလှမ်းကြည့်လိုက်တယ်ကက်ဆက်ကအခန့်သားရှိနေတယ်တကယ်ဆိုတကူကအဲ့ဒီကက်ဆက်ကိုအတမယူသွားရုံပဲအခုတော့ကိုတင်မောင်ခေါင်းရှုံမခန့်ချင်တာနဲ့ကဲဟာနေပလိစီရောရှိရနေပဲငါစားလိုက်တော့မယ်မသိညွန့်ကတပြင်းချလိုက်ပြီးတော့အင်းဒါဆိုလဲကျမကြက်ဥလေးမွေကြော်ပေးမယ်ဆိုပြီးတော့မီးပိုပဲထွက်သွားတယ်။မီးမွေကြက်ဥကြော်ပြီးတော့ကြက်ဥကြော်ထမင်းဝိုင်းမှာချပေးပြီးမသိညို့သူ့ယောက်ျားနာမှာရက်တောင်ထိုင်ခတ်ပေးလေ။ကိုတင်မောင်လဲဆာဆာရှိရမို့ထမင်းကိုအားရပါရစားရတာပေါ့။ပထမတကံကုံလူနေမှာပသိညို့ကထမင်းထက်ထည့်ပေးရယ်။ကိုတင်မောင်ဒုတိယပကံဆက်အစားမှာသူတို့အိမ်ထရန်ကိုဒုံကနဲခဲနဲ့လဲထူတာခံလိုက်ရတယ်။အတန်းကပြင်းတယ်လို့ထိချက်ကလည်းပြင်းတယ်။စိတ်မြက်လက်မြက်ကိုတင်မောင်ကဆာလက်ဆပကံကိုချပြီးထမင်းဝိုင်းကနေလွှားကနေခုန်ထက်သွားတယ်။မြက်ချက်ကအင်းရှုတန်းရောက်သွားတယ်လို့ပဲ။ဟဲဘယ်ကမိမစစ်ဖမစစ်ကောင်တော့တတိရှင်ခဲနဲ့မဖြစ်နဲ့ငါ့ကိုလာပြစ်။အိမ်အပြင်ဘက်မှာကြက်ရောင်လာရောင်နေဆိုတော့ထင်တာမြင်တာတယ်။ကိုတင်မောင်သူ့အင်းရှုပအဝင်ချုံလိုက်ရှာတယ်။လူဆိုလို့တရားမှမတွေ့ရဘူး။မသိညောကဓမီယူလာပြီးတော့သူ့ဟိုဒီဒီထိုးကြည့်သေးတယ်။ဒါမဲ့ဘာဝိုးမှမမြင်ရဘူး။ကိုတင်မောင်မသိညွန့်မှာတယောက်ကိုတယောက်အံ့အားသင့်နေကြပုံနဲ့အကြည့်ချင်းဆုံသွားကြတယ်။သူတို့ခုနကဂဲမန်နဲ့အိမ်ထရံနဲ့ရောတွားကြည့်ကြတယ်။လူကြီးလက်ဘွားစားလောက်ရှိမဲ့မြေစာခဲလုံးတစ်လုံးကမြေပေါ်မှာကျနေတယ်လို့ထိမှန်တဲ့ထရံမှာမြေစာမုံတွေကပ်နေတယ်။မသိညွန့်တစုံတရာတွေးမိပြီးကိုတင်မောင်ဂဲကလူပြစ်တာဟုတ်ရဲ့လား။ဟာလူပြစ်တာမဟုတ်လို့ခွေးကဂဲကပြစ်နိုင်လို့လားလာပါတော့တော်လည်းထမင်းစားလို့ပြီးရမှာမဟုတ်တာလာလာထမင်းပြအောင်စားလိုက်မသိညောကဒေါသကြီးနဲ့ကိုတင်မောက်လက်ကိုဆွဲပြီးတော့အိမ်ထဲခေါ်သွားတယ်သူတို့လင်မယားလည်းအိမ်ထဲရောက်သူတို့အိမ်ခေါင်းမိုးပေါ်ကိုခဲလုံးတွေ50-60လုံးတုံးတုံးနဲ့ကြာလာပြန်တယ်ဒီကအတန်တွေကပုံမြင်လာတယ်လို့အရှင်ကလည်းခက်ပြင်းပြင်းပဲကိုတင်မောက်ထရံမှာချိတ်ဆွဲထားတဲ့လေးကောင်းနဲ့လောက်စလုံးအိတ်ကိုယူပြီးတော့အိမ်အပြင်ပြေးထွက်သွားတယ်မသိညောကအနောက်ကနေဓမီကလိုက်တယ်
ဒါပေမဲ့ကိုတင်မောင်မတင်ညော်မှာအပြင်ရောက်တော့အံအားတင့်သွားကြတယ်။အပြင်မှာဘသူမှမရှိဘူးလေ။ကိုတင်မောင်ကမတင်ညော်လက်ထဲအထမျိုးယူပြီးတော့ဟိုဒီထိုးကြည့်သေးတယ်။ဘာဆိုဘာမှမတွေ့ရတော့။သေးကြပြီ။ဒါလူလောက်တာမဟုတ်တော့ဘူး။သူတို့လင်မယားမကျိနဲ့တဲ့နာနာဘွားလောက်တာဆိုတော့တိသွားကြပြီ။အဲ့ဒီအချိန်မတင်ညော်မျက်လုံးနဲ့ဘာတွေ့တယ်လဲဆိုတော့ဟင်ဟိုဟိုမှကိုတင်မောင်ကိုတင်မောင်ကမတင်ညော်လက်ညိုးထိုးပြတာကိုကြည့်လိုက်တော့သူတို့လင်မယားကြည့်ရဲ့ပကရေတိုင်နာနောက်ဖေးစီကိုအဲ့ဒီစီကိုအရှိတက်တက်မှာစပင်ဖားရနဲ့မိမတယောက်ကသူတို့မကြည့်မနဲ့နဲ့စူးစူးဆဆာကြီးကြည့်နေတယ်။ပြီးတော့အဲ့ဒီမိမကမတင်းညိုခါထမဲကိုလက်ညှိုးထိုးပြပြီးငါထမဲပြန်ပေးလို့ဘလုံးပထွေးတိုင်နဲ့အော်ပြောလိုက်တာကိုသူတို့နှစ်ယောက်စလုံးနားနဲ့ဆွဆက်ကြားလိုက်ရတယ်။အတန်ကြီးကကြောက်စရာကြီးမို့လင်မယားနှစ်ယောက်စလုံးရင်တွေတော့စက်သိန်းတွေထခုံနေအကူမကိုတင်မှာကသူမိမခါလုံးကျူသတိထားမိသွားတယ်။သူလက်တီထမင်းရောသူမိမတခါမှဝစ်တာမမြင်ဘူးလေ။မင်းဘသူထမင်းကိုယူဝစ်တာလဲ။အိုးဟိုဒါကကျမကိုအကြီးလေးမြလက်ဆောင်ပေးလိုက်တာ။အကြီးလေးမြဆိုကြတဲ့ကကိုတင်မောင်သိလိုက်ပြီ။ဒါအပေါင်းဆုံးထမင်းပဲဖြစ်မယ်ပေါ့။ဟာမင်းကွာဘာမသိညာမသိနဲ့ယူလာရရဲ့လို့။ကိုတင်မောင်ထမင်းတောင်းတဲ့သူတေချာကြည့်လိုက်တယ်။မြတ်စွာဘုရားအဲ့ဒါမင်းဆုံးမလား။လာရောင်ဖြိုးဖြက်ဖြက်အောင်မှာစပင်တွေကလေးမှတဖြက်ဖြက်လွင့်နေပြီးမတတိစရာဖွေးဆုဆုမျက်နာရတစေမမင်းဆုံမမင်းဆုံဆိုတာပေါ်လွင်နေတယ်။မင်းဆုံဆိုတာလဲမတင်းညွတ်တယောက်တိတ်သွားတော့တဘူလုံးတုံရင်သွားတယ်လို့ခေါင်းနှစ်ပန်းကြည့်သွားတယ်။သူဝှက်ထားတဲ့ထမင်ကမင်းဆုံရဲ့လုံချီဆိုပါလား။မတင်းညွတ်ဘာမှစဉ်းစားမနေတော့ဘူး။သူခါထမင်ကိုအမြန်ချုပ်ပြီးတော့မင်းဆုံရှိရာကိုလွတ်ပစ်ပေးလိုက်တယ်။ကိုတင်မောင်ကသူမိမလို့ရက်ကိုကြည့်ပြီးဟာကနဲ့တစ်ချက်အတန်ထွက်သွားတယ်။ကိုတင်မောင်ခမရချက်ချင်းပဲသူခါပစုတ်ချုပ်ပြီးတော့မတင်းညုတ်ကိုပေါ်ဆွချပေးဝစ်ပေးလိုက်တယ်။သူကအာကစားပေါင်းမိတို့ပါသေးရောတော်သေးရဲ့လေ။မတင်းညုတ်ကထမင်းမရှိတော့မိမွေးတိုင်းဖောင်မွေးတိုင်းဖြစ်နေရအောင်။ထမင်းကိုတစေမမယ်ဆိုတာပြန်ရောက်တာနဲ့သူ့လင်မယားဆက်တုခမဖေးတော့ဘူး။အမောင်နဲ့တွေးရွေတိုးဝင်ပျောက်ကွယ်သွားတဲ့။သူ့လင်မယားနောက်ဆုံးမြင်လိုက်ရတာတော့အဲ့ဒီထမင်းကတလွင်လွင်နဲ့တစေမမယ်ဆိုတော့ပါသွားရဲဆိုပဲ။နောက်တော့မှသူ့လင်မယားသိရတာအဲ့ဒီထမင်းရောမင်းဆုံမတည်ခင်ကအကြီးလေးမြစီမှာလာပေါင်သွားတာတဲ့အကြီးလေးမြကလည်းမင်းဆုံရဲ့ထမင်းဆိုတော့သူ့အိမ်မှာဆက်မထားရတာနဲ့မတင်းညွတ်ပေးလိုက်တာတဲ့အဲ့လိုဖြစ်ပြီးနောက်ပိုင်းမှာမတင်းညွတ်ခမအကြီးလေးမြကိုဒေါသထွက်ထွက်နဲ့ပြောလိုက်ဆိုလိုက်တာကြားစရာမရှိဘူးပေါ့အကြီးလေးမြကတော့ဒီလိုပဲပြန်ပြောလိုက်တယ်ညီကလည်းအလကားရတာဆိုပြီးတော့လူချင်းမျက်စိရှိတာကိုအေးခံရတော့နေသေးညီလိုပါနဲ့ညီပဲခံပေါ့အေးတကယ်တော့အကြီးလေးများလူလေကြတာပါမေဆုံးကတစေမအဖြစ်နဲ့မကျွမလို့ဘူးဆိုတော့သူလည်းသိရလေပြောရမယ်ဆိုရင်အကြီးမြကိုရိုင်းကတစေမမေဆုံး6လန်းတော့ခံခဲ့ရပြီမေဆုံးကွယ်လွန်ပြီး10ရက်လောက်အကြာမှာအချောက်ခံရတာသူအချောက်ခံရပုံကအကြီးလေးများကသူအပေါင်ကဏ္ဍပစ္စည်းတွေရောအခန်းတစ်ခန်းထဲမှာစုပြုံထားတာဓာတ်အိုးဓာတ်ကွက်တွေအဝတ်အထည်တွေကမနေဘူးအကြီးလေးများအမှတ်အသားကောင်းတယ်အပေါင်ကဏ္ဍပစ္စည်းကိုစက်ကူပိုင်းတစ်ပိုင်းအပေါ်မှာအမြည်နေဆွယ်နဲ့ယူငွေရေးထားလိမ့်ရှိတာတန်အိုတန်ကွက်တွေကိုစီထားတတ်တယ်လို့အဝတ်အထည်တွေလည်းထင်းရှုတက်တာနဲ့ထည့်ထားထည်တာရွလွန်လာမရတဲ့ပစ္စည်းဆိုရင်သူကပြန်ရောင်းတယ်အခုမဲဆုံးရဲ့ထမင်ကိုလည်းပြန်ရောင်းမဲ့အဝတ်ပုံထဲမှာခွဲထားလိုက်တယ်မဲဆုံးကတေးပြီးဆိုတော့မရွေးတော့ဘူးဆိုတာသိချပြီမလားတညက်နေမှာအကြီးလေးမြအိမ်မှာတယောက်တည်းရှိနေစဉ်အပေါင်ပစ္စည်းတွေထားတဲ့အခါအတန်တက်တက်ကြားလိုက်ရတယ်ရှိုက်တန်လိုလိုငူတန်လိုလိုဟမ်အခန်းထဲကဘာတူပါလဲမီလာတန်းနဲ့မိမြဆန်လဲရွာတောင်ဖြောက်ငါပဲအကျွေးတော်ကောင်းခိုင်းတာပါပြီးတော့ကိုဘိုးရင်ကလည်းရွာလူကြီးကအစည်းဝေးဖိတ်လို့စိုးစိုးကထွက်သွားတာမီလာတန်းနဲ့မီလာဆန်ဆိုတာကသူ့တမီးနဲ့ရောက်သူပဲရွာတောင်ပြားရဆက်ရှိအကျွေးတော်တောင်းခံလိုက်တာဥဘိုးရင်ကတော့အကြီးလေးမြရဲ့ခင်မောရွာဦးစီထိုးတင်ငန်းကပ်ဖို့နဲ့ဖျောက်ပွဲကျင်းပမဲ့ကိစ္စဆွေးနွေးတာမင်မို့ရွာလူကြီးအိမ်သွားတယ်အိမ်မှာအကြီးလေးမြတယောက်တည်းကျန်နေတာအကြီးလေးမြကြောက်တဲ့သူတော့မဟုတ်ဘူးဒါမဲ့အချင်းကနေဝင်တယောက်အချင်းအပေါပစ္စည်းထားတဲ့အခန်းဆိုတာကသူကလွင်ဘသူမှဝင်လေးရှိရမဟုတ်ဘူးအဲ့ဒါနဲ့အကြီးလေးမြကအပေါပစ္စည်းတွေထားတဲ့အခန်းတကားဝါကိုရောက်သွားတယ်ငိုတန်ကြားနေရုံပဲဟဲ့ဘသူလဲလို့မေးလိုက်တယ်အခန်းတကားမဖွင့်ခင်မှာအတန်ပြုတ်လိုက်တယ်အကြီးလေးမြအဲ့လိုအတန်ပြုတ်လိုက်တဲ့အချင်းငိုတန်ရက်သွားတယ်အကြီးလေးမြလည်းမရေတရေနဲ့အခန်းတကားကိုဖွင့်ကြည့်လိုက်တယ်အော်စရာတေးချာတထည့်ချင်းခောက်ပြီးတော့စီစီထက်ထားတဲ့အဝတ်ပုံကအဝတ်တွေကလူတယောက်ကလွတ်ပြစ်လိုက်တယ်လို့အခန်းပြင်ဘက်ကိုလွင့်လာတာအမလေးအဝတ်တထည်ကအကြီးလေးမြမျက်နှာပေါ်လာမှန်ပြီးတော့ဖုံးအုပ်လိုက်တယ်လို့ဖြစ်သွားတာအကြီးလေးမြလည်းလန့်ပြီးတော့အမလေးတမိတာပေါ့
မျက်နှာပေါ်ကအဝက်ကောအကြီးလေးများကမန်းကတန်းဖယ်ရှားပေးကြည့်လိုက်တော့ဟင်ညီညီဘသူလဲအကြီးလေးများတုံတုံရင်နဲ့မေးလိုက်တယ်အကြီးလေးများတွေးလိုက်ရတာကြောပေါ်စံစားရဖြန့်ကျဲထားတဲ့မိမတယောက်ကအဝက်ပုံရှိမှာကြောပေးထိုင်နေတာမမောက်တမောင်းဆိုတော့ဘသူဘဝမသေးခွဲဘူးအဲ့ဒီမှာအဲ့ဒီမိမခန္ဓာကိုယ်လှည့်မလာပဲသူမရဲ့ဥကောင်ကြောဘက်တဖြည်းဖြည်းလှည့်လိုက်တဲ့ခေါင်းကြီးကပြောင်းပြန်လှည့်လာတာဆိုတော့အကြီးလေးများလိပ်ပြလွင့်သွားမတက်ထိတ်လန့်သွားတာအမလီတရေအကြီးလေးများအခန်းပေါက်ကိုကြောပြီးလူကလည်းနောက်ဆုံးနောက်ဆုံးနဲ့ကတုံကရင်တွေဖြစ်သူ့ရင်ဘက်တဲ့အသေးနှလုံးလက်နဲ့ဖြင်းညစ်ဆုပ်ကိုင်တယ်လို့ထိတ်လန့်ကြောက်ရွံ့သွားတဲ့အဲ့ဒီအချိန်သူ့တမီးနှစ်ယောက်ကအကျွေးတောင်းပြီးတော့အိမ်ပြန်ရောက်လာတယ်အကြီးလေးများရဲ့ထိတ်လန့်တကြအော်တန်ကြသူတို့ညီမနှစ်ယောက်အကြီးလေးရှိရာပြေးဝင်လာကြတယ်အမေအမေဘာဖြစ်တာလဲအခန်းဝမှာလဲအဝိတ္တရာဖယိုဘေးရဲ့ပြန့်ကျဲလို့ပေါ့သူတို့အမေကိုသူတို့ပြေးဖက်လိုက်တယ်အောစရာမိလာတန်းနဲ့မိမြဆန်တို့အခန်းဝရောက်လာခြင်းအကြီးလေးမြောက်ခြောက်တဲ့တရေဟာမရှိတော့ဘူးအခန်းထဲမှာလွတ်မပြစ်ပဲကြံလာဆိုတော့ထမိန်တထဲပဲခောက်ရုံးမပြတ်တွေ့လာရတယ်အဲ့ဒီထမိန်ကမဲဆုံမတည်ခင်ကလာပေါင်သွားတဲ့ထမိန်ပဲပေါ့အဲ့ဒီကလေးကအကြီးလေးမြောက်အတိလိုက်ပြီလေသူအခန်းထဲဝင်တာတစီမမယ်ဆုံးရလွယ်ဘသူဖြစ်နိုင်အောင်ပါလဲဒါကြောင့်အကြီးလေးများကနောက်တနေ့သူ့အိမ်မှာပေးလာရတဲ့တင်းညွန်စေတနာရှိတယ်လို့နဲ့ထမင်းုံထည့်ပေးလိုက်တာပေါ့မတင်းညွန်ကလည်းအလကားရတဲ့ပစ္စည်းဆိုတော့ဘာမှမေးမနေတော့ပဲယူလာခဲ့မိပြီတစီမမယ်ဆုံးရဲ့ထမင်းလာတောင်းတာခံရလိုက်ရပါတဲ့ဒီနေ့မှတက်ဆက်ပေးသွားတဲ့ငါထမင်းပြန်ပေးဆွေစလန်လေးကိုနန်းစင်ပေးကြတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးတင်ပါတယ်ပရိသတ်တွေအလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်အလုံးမင်္ဂလာပါရှင်ဘာမီစကယ်ရီစတိုရီကနေပြီးတော့ပြန်လဲကျေးဇူးလိုက်ပါတယ်ဒီနေ့မှတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့စာရေးသူပီပီမန်တလေးရေးသားထားတဲ့ရုပ်ကဆိုးနဲ့ထုတ်တာခံလာရတဲ့တစီမမေဆုံးဇာတ်လမ်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်အုံးမောင်ရှူးရှရှနဲ့အိမ်ကိုပြန်လာတယ်သူမျက်နှာမှာလည်းဒေါသစိတ်ကြောင့်နှီးညံနေတယ်။အိမ်ရှိကိုပြစ်ပေါ်ဒေါ်ချက်ကုံစုံဆိုင်ရအခုမှဝင်လာတဲ့ဆေးဖြန့်ဖူးအစ်စ်ကိုပြစ်ချပြီးတော့မကြေမနက်တောက်ခေါက်လိုက်တယ်။အဲ့ဒီအချိန်အိမ်ထဲကချွန်းနှင်းတန်တက်ထွက်လာပြီးတော့တနကားပကွက်ကြလင်းကျန်လာတဲ့မဲဆုံထွက်လာတယ်။အကိုမျက်နှာလည်းမကောင်းပါလား။ဘယ်သူနဲ့ရန်ဖြစ်လာတာလဲ။မဲဆုံမျက်နှာမြင်လိုက်တာနဲ့အုံးမောင်ဒေါသတွေကိုဖြေလျှော့လိုက်ပုံရပါတယ်။တပင်းရှိတစ်ချက်ကိုမှုတ်ထုတ်ပြစ်လိုက်တယ်။မဲဆုံကအသားချင်းထိကတ်တဲ့တည်းအုံးမောင်အနာကိုတိုးကတ်ထားလိုက်တယ်။မဲဆုံစီကတနခါရနေကအုံးမောင်နှာဝကိုကလူကြည်စေလိုက်သလိုပဲ။ဒေါသတွေပြေလျော့သွားတယ်။အဲ့ဒီအချိန်မှာခဝဲဝဲစီကလဲဝင်ရိုးတန်တအီအီကိုကြားလိုက်ရတယ်။တပြေးပြေးနဲ့သူတို့တဲရှင်ကိုနီးလာတယ်။ဒီအချိန်ကြီးကမှအပြန်နောက်ကျတဲ့လဲကိုဘသူလဲလို့သိလို့စိတ်နဲ့အုံးမောင်ကမတက်ထကြည့်လိုက်တယ်။အုံးမောင်ထတော့မဲဆုံလည်းလိုက်ထတာပေါ့။ဟဲ့နွားသွားပါဟာ။ဒီနော်ရောက်မှခက်ခက်ခက်လုံနေတော်လဲဦးလမ်းကြည့်လိုက်တော့ဘာတွေးထွန်းချီဖြစ်နေရလဲပေါ်မှာပုံကြီးပုံငယ်အစီရင်နေဆိုတော့ဟိုဘက်ရွာကနေစီကျိတ်ပြန်လာတာဖြစ်မယ်ဘာတွေးထွန်းချီကသူတို့အိမ်ရှိအောင်မှနွားတွေခက်တော့တော့နေနေတယ်ပြီးတော့အုံးမောင်တို့အိမ်ဘက်ကိုတစ်ချက်တောင်ငဲ့မချီဘူးအုံးမောင်ကဘာတွေးထွန်းချီလို့အော်ခေါ်နှုတ်ဆက်မယ်လို့မင်းဆောင်ကအကိုမခေါ်နဲ့သူ့အတူတော့ပလိစေအဲ့ဒါနဲ့အုံးမောင်လည်းမခေါ်ပြစ်တော့ဒါမဲ့ဘာတွေးထွန်းချီရဲ့အမူအရာကိုကြည့်ပြီးတော့သိတယ်ဘာရွေးထုံးကြီးကတစေတရဲ့အလုံးကြောက်တတ်တယ်မလားအဲ့ဒါကြောင့်သူ့အင်ရှီယာအဖြစ်မှာအတင်းလှဲကိုမောင်းသွားတာလေဟုတ်တယ်အခုလဲဘာရွေးထုံးကြီးကတစုံတယောက်ကြောက်လန့်နေသလိုသူတို့အင်ရှီယာနဲ့ဝင်ပါတဲ့သူ့လှဲကိုရွာတဲ့ဘက်ကိုအတော့နှင်သွားတယ်အုံးမောင်ကထွက်သွားတဲ့လှဲကိုကြည့်ပြီးတော့စိတ်မကောင်းဖြစ်သွားတယ်လဲကခဝေးဝေးရောက်သွားတော့မှမင်းဆောင်ကသူ့ယောက်ျားကိုအာယုံပြောင်းသွားပြောလေအကိုခုနအကိုမျက်နှာမကောင်းဘူးရွာရဲ့ဘသူနဲ့စကားများလားလဲကိုကလည်းမဲဆုံမမြင်ဘူးလို့လားမေးတာမဖြစ်ပဲနဲ့လူကိုပဲကြည့်နေတယ်ကြည့်ပြီးတော့မဲဆုံရဲ့အကိုမရဘယ်ချိန်ကြည့်ကြည့်လှနေရအောင်အကိုမှဒီတသက်ဖြစ်မင်းကဘယ်တော့မှကြည့်လို့ရမယ်မထင်ပါဘူးအကိုအတွက်တိတ်ချစ်စရာကောင်းတယ်အဲ့လိုဆိုလဲကြည့်ကြည့်မဲဆုံပဲကြည့်နေတော့ထမင်းလည်းမစားနဲ့ဟုတ်ပြီလားမဲဆုံအမူအရာချစ်စရာကောင်းနေတော့အုံးမောင်စိတ်ထဲညှိညူလာပြီးအဝေးကိုလင်းစင်သွားတယ်မျက်နှာပြက်လေကြည်လင်လာပြီးကြည့်နေရလေမဲဆုံမြင်တွေ့လို့ရလေအကိုထမင်းလည်းမစားပဲနေနိုင်တာပေါ့ပို့ပါပြီကဲပါရွာထဲမှာဘာဖြစ်လာလဲဘာဖြစ်ရမလဲဦးတောင်းပင်လိုလင်မယားနဲ့တွေ့ပြီးတော့စကားများလာတာပေါ့ဟင်ဒွေလေးများကြည့်လင်မယားနဲ့
ိုးသူတို့ကမေဆုံတို့အမျိုးလေးအကိုရဲ့ဥတောင်းဖေမိန်မှာထွေလေးများကြီးဟာမေဆုံအမေရဲ့ညီမရဲ့ဥစ္စာသူတို့ကဘာပြောလိုက်လို့လဲအကိုဟုတ်ပါဗျာအဲ့ထွေလေးများကြီးဟာပဲမေဆုံမေဆုံလေအုံးမောင်ပြောရမယ့်စကားကိုဆက်မပြောစင်တယ်လို့နဲ့တန့်သွားတယ်မေဆုံသိလိုက်ပြီလေထုံးစံအတိုင်းအကိုနဲ့မေဆုံဘဝချင်းမတူတော့ဘူးဆိုပြီးသူတို့လင်မြဝေးကွာစီမဲ့အကြောင်းလေးပြောလိုက်တာပဲဖြစ်မယ်။မင်းဆောင်ကသူ့တည်သွားပြီလို့ပြောတဲ့သူတိုင်းရောလှုပ်မောင်းတာလေ။အဲ့လိုပြောတာကသူတို့လင်မြရဲ့လက်ရှိအခြေအနေကိုဖျက်လို့ဖျက်စီလောက်တာပဲလို့ယူဆတယ်။ဖျက်ကနေထွက်သွားတဲ့ဒေါ်သားကြောင့်မင်းဆုံမျက်လုံးတွေကအယောင်တွေတောက်ပါသွားတယ်။လူတွေဘက်နဲ့ကြောင့်ကိုထမင်းကိုစားပြီးတော့သူတို့လင်မြချစ်ချင်ခွဲကျင်နေရလေ။သူတို့လင်မြကဘသူ့အကျိုးပြက်ရပြက်ချောင်လှုပ်ဖို့လို့လေ။အိုးသူတို့စိတ်ထဲမထားပါနဲ့မင်းဆုံရဲ့။အကိုကသူတို့စကားမယုံပါဘူး။စိတ်လျှော့တော့နော်။အမကဲအကိုလည်းညစာစားတော့နော်မေဆုံကပြိကောင်လေးကြော်ထားတယ်ဘူးညွဟင်းကျိုးလေးလည်းနှွေးထားတယ်လာအကိုထမင်းစားရအောင်မေဆုံကအုံးမောင်လက်ကိုဆွဲပြီးတဲရထမင်းမောင်ကိုခေါ်သွားတယ်အုံးမောင်ကတဲဝါမီးရဲ့ကိုမီးစာမြင်လိုက်တယ်တဲထဲမှာအလင်းရောင်ကဝင်းထိန်သွားတယ်မေဆုံကမီးဖို့ပေါ်ကဟင်းကျိုးဥရေကဟင်းကျိုးခတ်နေတော့မှအုံးမောင်နားထဲမှာဒွေးလေးမြကြည့်ပြောတာတတိယပါတယ်မင်းမိမတေးပြီးဟဲ့အခုမင်းအိမ်မှာမင်းနဲ့အတူရှိရမယ်ဆိုတာလူမဟုတ်တော့ဘူးမင်းကိုဆွဲလန်းမျိုးအဲ့ဒီဆွဲလန်းစိတ်ချမကျွတ်မလွတ်ဖြစ်နေတက်စီဗါလဲငါပြောတာမယုံလားအေးမင်းမယုံရင်အိမ်ပြန်ရောက်တဲ့အခါမှာမင်းမိမကိုမှန်ထောင်ကြည့်လိုက်လူဆိုရင်မှန်နဲ့ပေါ်လိမ့်မယ်လူမဟုတ်ဘူးဆိုရင်တော့မှန်နဲ့ဖယ်ပေါ်ပါမလဲကွယ်ငါပြောတာမယုံမင်းစစ်ကြည့်ပေါ့တကယ်ဆိုမင်းကမယ်ဆုံနဲ့ပတ်သက်ပြီးတော့မှတော်ရတဲ့တူပါငါတူမှမယ်ဆိုတာတေးပြီးကွယ်အဲ့တော့ကဒွေလေးမြကြည်ရောသူ့ယောက်ျားဥတောင်းဖေရပါတုံးအလုံးနဲ့အုံးမောင်ခယူနာတော်သားနဲ့ပြောလိုက်တာလေဒါအုံးမောင်မခံမရနိုင်ဖြစ်ပြီးတော့သူမင်းမမတည်ဘူးပဲညင်းဆိုရင်ဒေါသနဲ့အဲ့ကိုတန်းပြန်လာတာမလားအခုအုံးမောင်ကဒွေလေးမြကြည်ပြောသလိုသူမင်းမမှန်ထောင်ချင်းကောင်းမလားလို့တွေးလိုက်ပုံရတယ်သူမှန်ရှိတတ်တဲ့မင်းဆောင်ရဲ့တနခါကြောက်ပြင်ဘက်ကိုမျိုးလုံးကရောက်သွားတယ်ဟမ်မှန်လည်းမရှိပါလားခါရင်ကြောက်ပြင်းရှိမှတသားပေါင်ကိုမှန်တကျအမြင်ရှိပါတယ်အခုဘယ်ရောက်သွားတာပါလဲအုံးမောင်ကအဲ့လိုနဲ့တွေးလူကကြောက်ပြင်းရှိတဲ့နေရာကိုရောက်သွားတယ်မှန်ကအဲ့ဒီနေရာမှာမရှိတော့ဘူးဟင်းချိုခတ်လာတဲ့မေဆုံကသူ့ယောက်ျားတခုခုရှာနေအောင်တွေးလိုက်ရတော့အကိုလာလေးထမင်းစားမယ်ထမင်းစားကနေမှဘာရီရှာနေရလဲအော်ဘာမှမဟုတ်ပါဘူးမေဆုံအခုနကကြွက်တကောင်ဒီနားဖြတ်သွားတွေးလိုက်သလားလို့အဲ့ဒါလာကြည့်ရပါအုံးမောင်လင်ပြောတဲ့သူမဟုတ်တော့စကားအထစ်ထင်းငေါငေါဖြစ်ကုန်မင်းဆုံမျက်လုံးကတနခါကြောက်ပြင်းစီရောက်သွားတယ်မင်းဆုံတွေးလိုက်မိပြီလေကြောက်ပြင်းနာရဲ့နေရအုံးမောင်ကရှာစရာဆိုလို့သူမဖွက်ထားတဲ့မှန်ပြင်းတစ်ခုပဲရှိရမလားအုံးမောင်ကလက်စီပြီးတော့ထမင်းကိုစားနေတယ်အော်အခုပြောဖို့မိနေတာဒီတခါမျိုးသွားမဲ့လူကြောင့်ရှိရင်ကြီးမဲ့တစ်ချက်လာဝယ်ပေးပါအောင်နော်ဟိုတနေ့ကမင်းဆုံကြောက်ကြီးမဲ့လွတ်ကြခွဲသွားတာအဲ့ဒါအခုတနခါလဲရင်မှန်ကြည့်စရာမရှိဘူးဖြစ်နေတာ။အုံးမောင်ကကျေနပ်စွာခေါင်းညှိပြလိုက်တယ်။သူ့စိတ်ထဲမတင်မကျဖြစ်နေတဲ့တန်တရားစိတ်လေးလည်းပျောက်သွားပုံရတယ်။ထမင်းကိုအားရပါရစားနေတော့တယ်။မေဆုံကတော့အမျိုးအမည်မသိနိုင်နဲ့အပြုံးနဲ့ပြုံးလို့ပေါ့။အဲ့ဒီညာဘလို့ဖြစ်တယ်မသိ။အုံးမောင်တယောက်ထမင်းစားပြီးတော့စေးဘောလေးလေးကောက်ဖွာတဲ့။စေးဘောလေးဖွာနေရင်မျက်ခွန်တွေလေးလာတာနဲ့အိယာကိုစုံးဝင်လိုက်တယ်။ပြီးတော့မိုးလင်းတဲ့အထိတချိုးနဲ့အိပ်ပျော်သွားတာတဲ့။ကျွာလေကနှစ်ထပ်ပြင်တော်ရဲ့တလုံးရဲ့အပေါ်တဲ့အိတ်ခံထဲမှာလူကြီးနှစ်ယောက်အိယာဝင်ရဲ့စကားများနေကြတယ်။အဲ့ဒါတော့ဦးတောင်ဖေနဲ့ထောမြကြည်တို့လင်မယားပေါ့။ဦးတောင်ဖေကသူ့မိမအပြစ်တင်နေတာ။မင်းကွာသူ့ကသူဘလို့ပဲနေနေပေါ့။ဘာကိစ္စမှန်ထောင်ကြည့်ပါလို့တော့ပြောရတာလေ။ဟိုကောင်ကမယားစိတ်နဲ့ယူနေတဲ့အကောင်မယ်ဆုံးကသူ့ကသူတဆေဖြစ်အောင်မကားလို့တရေပဲဖြစ်ဖြစ်သူနှစ်သက်လို့ပေါင်တာ။မင်းနဲ့ပါဆိုင်လို့လေ။ဟိုကောင်အုံးမအောင်မြင်လား။ပြန်တော့လူကြီးသူ့မအောင်နှုတ်ဆက်ရမှန်းတော့မသိဘူး။ဆောင်းကနေပြန်ချပါတာ။ဒီကောင်လူကြီးသူမတွေကိုအယုတ်သေးတန်တာကွဦးတောင်ဖေကသူ့မိမတော်များကြီးကိုမကြေမနက်နဲ့စူနေတယ်။အိုတော့ကြုတ်ပြောပါအမပါလို့လေဒီမိမတေးပြီမို့လို့တေးပြီပြောရလေဟာမှန်တာပြောရွာပြင်ထုတ်စာမကြဘူးလားမှန်တာပြောကောင်းနေထင်နေလားရွာထဲမှာဒီတစေမမယ်ဆုံးကြောင့်ပြောနေတာမကြချင်မှအစုံမယ်မင်းရောမကြလို့လားမယ်ဆုံးကသူ့ယောက်ျားသူ့တေးသွားပြီဆိုတဲ့အကြောင်းပြောတာမကြိုက်ဘူးတဲ့သူ့ယောက်ျားအဲ့လိုပြောတဲ့သူတိုင်းရောတနေမဟုတ်တနေနဲ့လာ၆တာတဲ့အဲ့ဒါတည်ရလားအိုးကြောက်စရာလားမင်းဆောင်ကကျုံနဲ့မှမတူတာဘာလို့ကြောက်ရမှာလဲဟာအဲ့ဒါလူဘဝတော့ဆွေမျိုးတော်ရယ်လေဘဝချသွားတော့မှမင်းကိုမင်းဆောင်ကသူ့အတော်လို့အောက်မိပါမလား
ပြီးတော့မဲဆုံးအသက်ရှိတော့ဟာမင်းကငါ့တူမရဲ့လို့ဘာများပေးကန့်ဖို့လို့လဲခိုင်းစရာရှင်အမနာရခေါ်ခိုင်းတာလေ။အိုးကြုံပြရကြအတော်မြင်လို့လားနေရတကားတော့မပေးနိုင်ပါဘူး။မင်းကနင်းကန့်ခိုင်းပြီးတော့မှမတန်ရည်တန်လေးတွေလေ။အဲ့ဒါပေးကန့်တာမခေါ်ဘူး။သူရတဲ့နဲ့လောဟာကပေးလိုက်တာ။တော်တော်ကိုတောင်းပြီရှင်ကဗကိစားမင်းဆုံးဘက်ကနေပြန်လုံနေရလဲမင်းဆုံးတော့မများမလို့လားဘာကွအဲ့ဒီအချိန်သူတို့အိမ်ခေါက်တုတ်ပေါ်ခဲတလုံးပြုတ်ကြလာတန်ကြတော့ရှင်ပွဲရရက်သွားတယ်အတန်ကြီးကကြောက်စရာကိုတောင်းပြီအဲ့ဒါဘာတန်လဲမသိဘူးခေါင်ပေါ်တခုခုကြားတဲ့အတန်ပဲမင်းနေခဲ့ငါထွက်ကြည့်လာအောင်မယ်ကိုတောင်းပြီကအဲ့ရထပြီးတော့အပေါ်ထက်ဝရဏရှိရာဘက်ထွက်လာတယ်တော်များကြည့်လဲတယောက်ထဲမနေရတာမို့ကိုတောင်းပြီနောက်လိုက်လာခဲ့တယ်သူတို့ညဝရဏရောက်တော့နောက်ထပ်ခဲနှလုံးကြတဲ့ဟာထွက်ပေါ်လာတယ်။ထော်မြကြည့်တမျှကြောက်လွန်းလို့ဥတောင်းပေလက်မှာအတင်းဆွဲထားရတာ။ဥတောင်းပေကအလားရောင်ဝိုးတော်အောင်သူ့အိမ်ချင်းစီကိုမှလူတဒံအရက်တခုတွေးလိုက်ရတော့ဟင်ဟိုကလူလားမမြကြီးချင်းစီကိုမှကဲ့ရဲ့မမတ်ကြီးရဲ့နေရဲ့အရင်မဲကိုတွေးလိုက်ရတယ်။ကြည့်နေတော့မှပဲအဲ့ဒီအရင်မဲကပျောက်သွားတယ်။ဟောဟောဟိုကိုကိုပင်အကွယ်ကိုပြေးသွားပြီကိုတောင်းပေကိုတောင်းပေသူ့အခန်းထဲကလက်နဲ့တမီပြေးယူပြီးတော့အိမ်အောက်ကိုပြေးစင်တယ်။အောက်ထပ်မှာအတင်းတွေ့ရတယ်။ကောက်ရိုးစွားတဲ့နှစ်ခွမိန်တွေ့တော့မင်းကိုညာလက်ကကိုင်းဓမျိုးဘယ်လက်ကကံပြီးတော့ကိုကိုပင်အခြေရောက်လာခဲ့တယ်။သူ့နောက်မှာဒေါ်မြကြီးလည်းကပ်ပါလာတယ်။ကိုကိုပင်အောက်ရောက်တော့သူတို့ဘာမှမတွေ့ဘူး။ကိုတောင်းပေအခုနာလူဟုတ်ပေါ်မရအောင်နော်။သူ့တို့အိမ်နဲ့ပြန်ရအောင်။ဒေါ်မြကြီးစကားအစုံမှာသူတို့ခြံတကာလီမတိုက်ပင်နဲ့ပိတ်သွားတယ်။ကိုတောင်းပေတော်မြကြီးကြောက်လန့်နေပြီ။ဦးတောင်းဖေကိုအတင်းဆွဲထားတယ်။ဦးတောင်းဖေကတော်မြကြီးဆွဲထားလက်ကိုဖယ်ပြီးသူ့ခြံတကားဘက်ကိုဓမီနဲ့ထိုးကြည့်တယ်။ဘာမှမရှိဘူး။အမလေးသေးပါပြီတော့။ဦးတောင်းဖေကိုယ်ကိုွယ်ပြီးရက်နေတော်မြကြီးကလန့်អော်လိုက်တယ်။ဦးတောင်းဖေလှည့်ကြည့်တော့တော်မြကြီးပါးနှစ်ဖက်ကအရိုက်ခံလာရသလိုနှီးရဲနေအောင်တွေးလိုက်ရတယ်။တော်ကျုပ်ပါဘာလို့ရိုက်တာလဲကိုတောင်းဖေ။ဟာငါဘာကိစ္စမင်းကိုရိုက်ရမှာလဲမမြကြီးရဲ့ငါကလည်းတေတေချာကြည့်ပါအောင်ရှင်ရိုက်တာမဟုတ်ဘူးဆိုရင်ကျုပ်ကဘသူရိုက်တာလဲဒေါ်မြကြီးဇဝေဇဝါနဲ့ပြောနေတော့ဒေါ်မြကြီးထုံထားတဲ့စပင်တွေကပြေလျော့ကျသွားတယ်ပြီးတော့လူတစ်ယောက်ကစပင်ကိုအရင်ကစုပ်ကံမျိုးဆွဲတယ်လို့မြောက်တက်သွားတာကိုဦးအောင်ဖေတန်တော့တွေးလိုက်ရတယ်ဒေါ်မြကြီးနားမလည်တယ်လို့နဲ့သူ့စပင်ကိုလက်နဲ့ဆမ်းမယ်အလုံးကိုတောင်းဖေရေကျုပ်ကကဲပါအောင်စပင်တွေလေထဲထောင်ပြီးတော့ထော်မြကြီးကိုနှုတ်ပြန်တရုတ်တိုက်ကြီးဆွဲခေါ်သွားတာတဘောကစပင်ကိုစောင့်ဆွဲခေါ်သွားတာပဲမြေပေါ်တရုတ်တိုက်ဆွဲခေါ်သွားတာခံရတဲ့ထော်မြကြီးကအမလေးတာပြီးတော့ရက်ကန်ရက်ကန်နဲ့ပါသွားတယ်ဦးတောင်းဖေကနှစ်ခွမိန်တကားကနဲ့ဘာလို့လို့ဘာကန်ရမယ်မသိပေါ့ဒါပေမဲ့ဦးတောင်းဖေမျက်လုံးထဲမှာထော်မြကြီးဆွဲခေါ်သွားတဲ့အရင်မဲယူမြင်တစ်ချက်ပြောက်သွားတယ်လေနဲ့အဲ့ဒါကြောင့်သူကနှစ်ခွမိန်နဲ့ပြစ်မဲ့တကယ်ကဲလုံနေတာသူလဆသူမယုံတော့ဒေါ်မြကြီးကိုထိသွားမှလဲစိုးရင်ပုံရတယ်အဲ့ဒီအချိန်မှာကိုကိုပင်ဘောကဖြူဖြူအရေးဆင်းလာပြီးတော့ဒေါ်မြကြီးစပင်ကိုဆွဲထားတဲ့အရေးမဲကိုဖြန်းကနေရိုက်လိုက်တယ်အဲ့တော့မှဒေါ်မြကြီးလွတ်မြောက်သွားတာအရေးမဲလည်းခဝဲဝဲလွင့်သွားတာဖြူဖြူရွှေမြောမြောရအရေးမဲကိုငါအရေးအောက်ကအခုထွက်သွားစမ်းလို့အမိတ်ပေးလိုက်တယ်အရေးမဲကြီးဟာတော်တော်ကြောက်သွားပုံရတယ်ခြာကနေလက်ထွက်ပြီးတော့ရွာမြောက်ပိုင်းပြေးထွက်သွားတယ်အရင်မဲထွက်သွားမှဖြူဖြူရှိရှိမျောရကိုကိုပင်ပေါ်ပြန်တက်သွားတာဦးတောင်းပင်လည်းထော်မြကြီးကိုပြေးပွေလိုက်တယ်ထော်မြကြီးကတော့တတိလင်နေပြီအဲ့လိုဖြစ်ပြီးနောက်ရက်တွေရွာထဲမှာထော်မြကြီးအကြောင်းပြောနေရအော်အော်တောင်းနေမယ်တစီမမဲဆောင်ကလူဘွားတွေကသူ့အတော်တိတ်ကျင်နေတာမဟုတ်ဘူးလေထော်မြကြီးအကြောင်းလည်းညီတို့အတေသားသူကမဲဆောင်ဆိုကျုံလို့နင်းကန်ခိုင်းတာဆွေမျိုးလိုအောက်မေ့တာမှမဟုတ်တာမင်းဆောင်ကတော့သူ့ထွေးလေးဆိုပြီးတော့ချစ်ပြီးတော့တီးခန့်တာပြီးတော့ထွေးလေးများကြီးကသူ့တူမမင်းဆောင်ငါတူမလေးကဆင်းရဲရှာတယ်ဆိုပြီးတော့ဘာများပေးကန့်ဖို့လို့လဲချီးပါငါးပါလို့အကူညီတောင်းအောင်တာမှခါခါတီးတီးညင်းတာအေးအကူလဲမင်းဆုပ်ယောက်ျားအုံးမအောင်ဘာတွေပြောလိုက်လဲမှမသိတာမင်းဆောင်ကတော်တော်ဦးဒေါသထွက်လို့ကိုထီးရတော့လောက်တာနေမှာပေါ့ဘာပြောရမလဲအေးထွေးလေးများကြီးကမင်းဆောင်ကတေးပြီးအခုနင်းအိမ်မှာရှိရဲမင်းဆောင်ကတရေမလို့ပြောလို့နေမှာပေါ့မင်းဆောင်ကသူ့ယောက်ျားအဲ့လိုပြောရင်လုံးဝမကြိုက်ဘူးလေနေပါဦးတောင်းပေချာမင်းဆောင်ကဘာမှမလုပ်ဘူးလားမလုပ်ဘူးအေးဦးတောင်းပေကသူ့မိမလို့ပစိပစက်များတာမှမဟုတ်တာအဲဦးတောင်းပေပြောတဲ့တိုင်းထူးဆန်းတာကိုကိုပင်ဘွားဖြူဖြူရကဲလို့ထွေးလေးများကြီးကတတပါတာအေးအပင်ဘွားဖြူဖြူကြီးဆိုတာရုပ်ကဆိုးထင်တယ်နော်
ဒီလိုမဲဆောင်မကျွတ်မလို့ပဲဆက်တောင်းချင်နေအခက်ရွာလူကြီးတွေကလည်းဘာဆက်လို့မလဲမတိုင်မရဘူးမဲဆောင်တိတ်သွားရင်သူလည်းတခုခုအလုပ်ခံရမှာကြောက်နေကြတာအမလီအဲ့ဒါတော့ပူမနေနဲ့ဒွေးလေးများကြီးတိတ်မတက်ခံရပြီလို့မဲဆောင်နှိမ်နှင်းပေးဖို့စီအိုင်ဦးအန်ကိုတောင်းပန်ထားတယ်တဲ့စီအိုင်ဦးအန်နဲ့ဆိုမဲဆောင်လည်းရွာရဲဆက်နေရမှာမဟုတ်ဘူးကြည့်နေစီအိုင်အစွမ်းနဲ့ပြေးဖို့ပြေးရလိမ့်မယ်ဒါဆိုလဲစီအိုင်ကဘာလို့မဲဆောင်ကိုမြင်မြင်မနှိမ်နှင်းသေးရလဲအခုမဲဆောင်ကရွာရဲတူကို၆လရောမကတော့ဘူးအသေးပါတက်ဖို့လုံလာပြီမြင်မြင်သာနှိမ်နှင်းပေးဆက်မှာတော့အေးဟဲ့အဲ့ဒါဆရာကြီးဦးအန်ကအတိတ်ထံဝင်နေရရက်မစီသေးလို့တဲ့ရက်စီလို့အတိတ်ထံထွက်လာရင်တော့တကယ်ပွဲကြီးပွဲကောင်းပါအေးရွာရဲလူတွေကတော့တစေမမယ်ဆိုကြောက်နေရတာနဲ့နေဝင်ပြီဆိုအပြင်မထွက်ရတော့ဘူးကိစ္စရှိရင်တော့အဖို့ပင်းနဲ့ထွက်နေရတော့အဆင်မပြေကြတော့ဘူးဆိုရမယ်အဲ့ဒါကြောင့်ဆရာကြီးဦးအန်အတိတ်ထံကနေမြင်မြင်ထွက်လာမယ်ရက်ကိုပဲညှော်နေကြတော့တာပေါ့စီအိုင်ဦးအန်အောင်မင်းဆုံနိုင်မှာမလားဒါတော့စောင့်ကြည့်ရမှာပဲတေးတာတခုကတော့ဒေါ်မြကြီးတဆိုင်နဲ့တွေ့ပြီးနောက်တနေ့မနက်မှာမင်းဆုံမျက်နှာပေါ်မှာနီရဲနေတဲ့လက်ငါးချောင်းအရှိုးရာရောသူ့ယောက်ျားအုံးမောင်တယောက်တန်တော့တွေးလိုက်ရတယ်ဆိုပဲ